4980ခုနှင့်မြန်မာနိုင်ငံတရားစီရင်တော့စာမျက်နှာ26ဒေါ်တင်တင်ยีပါ3နှင့်မောင်ခင်မောင်ยีပါ3အီစီရင်ထုံးအော်ဒီယိုဘွတ်ကိုအထပ်ဒန်းရှိနေဦးအောင်ခိုင်ဦးအထပ်ဒန်းရှိနေဒေါ်ပြပြဖြူနှင့်တရားလွတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုမှစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစော်မင်းမှဖတ်ကြားခြင်းဖြစ်ပါသည် တရမပြည့်စင်မှုဥက္ကထာအဖြစ်ဥလှပုံအဖွဲဝင်များအဖြစ်ဥထုံးဆိုင်နှင့်ဥအေးမောင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲရှိတွင်ဒေါ်တင်တင်ยีပါသောနှင့်မောင်ခင်မောင်အေးပါသောတရမကျင်ထုံးဥပဒေအမိတ်ရှိနီးနှင့်သူချေလိုသည့်အချက်နှင့်ကန့်ကွက်လိုသည့်အချက်များကိုခြေလွှာဖြင့် ချေပကံခွက်ရခြင်းတိရမကျဉ်ထုံးဥပရိအမိတ်ဆက်လီနီးနှင်းအစိုးလွားနှင့်အခြေလွားတို့ကိုစီစစ်၍ဥဇွာဆုံးဖြတ်ပေးတင်ကြောင်းတွေကပဏမငင်းချက်ထုတ်ခြင်းဆုံးဖြတ်ချက်တိုင်းတရားယုံအမှုတွဲကိုကြိရှုလေးလာသည့်အခါမောင်ခင်မောင်အေးကအချင်းဖြစ်အိမ်နှင့်ဆက်လျင်း၍မိမိသည် အမွေဆိုင်တအုပ်ဖြစ်သောသို့သည့်အချက်ကိုအခြေခံထားကပဏာမအနေဖြင့်ကံကွက်ခဲ့ခြင်းဖြစ်ကြောင်းတွေ့ရှိရသည်တိယမကျင့်ထုံးဥပဒေအမိတ်ရှိနီးနှစ်တွင်တိယပြိုင်တအုပ်သည်မိမိတင်တွင်သောအခြေလွှာအပြင်ထုခြေလိုသည့်အချက်အလက်များနှင့်ကံကွက်လိုသည့်အချက်အလက်များအားလုံးကိုထည့်သွင်းချေပကံကွက်ရမည်ဟုပြဋ္ဌာန်းထားသည် ရင်းပြထမ် si be, ah nah းချက်အရာမောင်းခမောင်းအီအီကံကွက်ချက်မှာအချေလွာ၌ထဲသွင်းကံကွက်နိုင်သောကံကွက်ချက်ဖြစ်သည်တက်တိမစစ်စေးပဲအစုံးပြပြနေသောကံကွက်ချက်လည်းမဟုတ်၍ခြေလွာကိုသာတင်တင်ပေသည်ထမှန်ဆုံးပြချက်တရားမကျင်ထုံးဥပဒေအမိတ်ဆက်လေးနီးနှင့်အရာလေတရားယုံများသည့်အဆူလွာနှင့်အချေလွာတို့ကို စီဆက်သုံးတတ်ပြီးဥပရိအချက်လက်နှင့်ပသက်၍ဥစွာဆုံးဖြတ်ပေးသင့်သည်ဟုယူဆသည့်အခါများတွင်ယင်းဥပရိအချက်အလက်ကိုပဏာမညင်းချက်အဖြစ်ထုတ်၍နှစ်ဖက်ကြားနာကာအဆုံးအဖြတ်ပေးနိုင်သည်သို့ရှောက်ထားသူများအတွက်ဥဆန်သိန်းတစ်ဗဟုတရားယုံရှိနေရှောက်ထားခံရသူများအတွက်ဥကြောမြင့်အောင် ပိုဟူတရားယုံရှိနေရန်ကုန်တိုင်းတရားယုံတည်မာကြီးမြို့အမှန်25မြန်ဆောင်88နိုင်ရှောက်ထားသူဒေါ်တင်တင်ยีပါသောဦးတို့ကရှောက်ထားခံရသူမောင်ခင်မောင်အေးပါသောဦးတို့အပေါ်အခမဲ့နေခွင့်ပြုထားသည့်အချင်းဖြစ်အခမ်းမှဖေရှားထွက်ခွာသွားစေလိုမှုစွဲဆိုခဲ့သည့်မောင်ခင်မောင်အေးသည်ခြေလွာမတင်သွင်းမီ မိမိသည်အချင်းဖြစ်အိမ်နှင့်ပတ်သက်၍အမွေဆိုင်တူဥဖြစ်သည့်ပြင်ဒေါ်တင်တေရီတို့သည်အမှုကိုလက်ရှိပုံစံအတိုင်းဆွေးဆော်ခွင့်မရှိကြ။ပဏာမကန့်ကွက်လွားတင်သွင်းခဲ့သည့်တိုင်းတရားရုံးတွင်နှစ်ဖက်ချာနာပြီးနောက်ယင်းပဏာမကန့်ကွက်ချက်ပေါ်ညှင်းချက်တစ်ရက်ထုတ်၍ယင်းညှင်းချက်နှင့်ပတ်သက်၍ဆုံးဆန်းစစ်စီရင်အမိန့်ချမှတ်ခဲ့သည်။ ခင်မေကိုဒေါ်တနေညီတို့ကမကြေနပ်သဖြင့်ဗဟုတရားယုံတို့ဤပြည့်စုံမှုရှောက်ထားသည်ဤပြည့်စုံမှုအွဲ့ဒေါ်တနေညီတို့တင်ပြထားသောအ धिक အကြောင်းပြချက်များမှာအကြောင်းအချင်းများကိစ္စကိုအခြေခံ၍ပဏာမအကန့်ကွက်လွာတင်သွင်းခွင့်မရှိသည်ကိုတိုင်းတရားယုံကလက်ခံခဲ့သီမှာမှာရင်ကြောင့်နှင့် အမှုကိုအပိုင်းပိုင်းဖြဲ့၍ဆက်စည်းခြင်းမှဥပရေပြရန်ခြင်းနှင့်ဆန့်ကျင်နေသည့်ပြင်တိုင်းတရားယုံဤအမိတ်မှမှာတွင်သောဆိုသည့်အချက်များဖြစ်သည်တိုင်းတရားယုံဤအမှုရွဲကိုကြီးရှုလေးလာသည့်အခါမောင်ခမောင်၏ကအချင်းဖြစ်အိမ်နှင့်ဆက်ရင်း၍မိမိသည့်အမွေဆိုင်တအူးဖြစ်သောဆိုသည့်အချက်ကိုအခြေခံထားကပဏာမအနေဖြင့် ကောက်ကွက်ခဲ့ခြင်းဖြစ်ကြောင်းတွေးရှိရသည်။တိုင်းတရားယုံဤအမိန်၌လဲ။မောင်ခင်မောင်ဤသည်ဦးဝေးမောင်ဤဒုတိယဇနီးဒေါခင်ကြီးမှမွေးဖွားခဲ့သောတားရင်ဖြစ်သည်ဆိုသီမှမှန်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 ပါကဒေါ်တင်တင်ကြီးတို့သည်အမှုကိုရခုဆွဲဆိုသည့်ပုံစံအတိုင်းဆွဲဆိုပိုင်ခွင့်ရှိမရှိဆိုသည့်ညင်းချက်တရားကိုထုတ်စီပြီး အမှုကိုစုံစမ်းစစ်ဆေးရန်အမိတ်ချမှတ်ထားသည်ကိုတွေ့ရှိရသည်ထို့ကြောင့်မောင်းခင်မောင်၏ပဏာမကံကွက်ချက်သည်အကြောင်းချင်းရာအပေါ်၌အထင်ပြထားသောကံကွက်ချက်ဖြစ်သည်ဟုဆိုရပေမည်တိရမကျင်းထုံးဥပဒေအမိတ်ရှိဤနေ့၌တိရပြိုင်တည်းဥသည်မိမိတင်တွင်သောအခြေလွှားအဖျင်မိမိထုချေလိုသည့်အချက်လက်များနှင် ကံ꽛လို့သည့်အချက်လက်များအလုံးကိုထဲ့သွင်းချေပကံ꽛ရမည်ဟုပြဋ္ဌာန်းထားသည်ရှင်းပြဋ္ဌာန်းချက်အရမောင်းခင်မောင်း၏ကံ꽛ချက်မှာအခြေလွာ၌ထဲ့သွင်းကံ꽛နိုင်သောကံ꽛ချက်ဖြစ်သည်တသက်မစစ်စေးပဲအစုံဖြက်ပြီးနိုင်သောကံ꽛ချက်လည်းမဟုတ်၍ခြေလွာကိုသာတင်တင်ပေသည်တိယမကျင်းထုံးဥပဒေ အမိတ်ဆယ်လီနီးနှဲ့အရာလေတရားယုံများသည့်အစိုးလွားနှင့်အခြေလွားတို့ကိုစိစစ်သုံးသပ်ပြီးဥပဒေအချက်အလက်နှင့်ပတ်သက်၍ဥစွာအဆုံးဖြတ်ပေးသင့်သည်ဟုယူဆသည့်အခါများတွင်ရှင်ဥပဒေအချက်အလက်ကိုပနာမညင်းချက်အဖြစ်ထုတ်၍နှစ်ဖက်ကြားနာကာအဆုံးဖြတ်ပေးနိုင်သည်သို့ဖြစ်၍တိုင်းတရားယုံဤ 1988ခုနှစ်အော်တိုဘာလ16ရက်နေဆွဲပါအမိတ်ကိုပယ်ဖြတ်လိုက်ကြ။စည်ရင်နဲ့တကွအမိတ်ချမှတ်လိုက်သည်။ရှိနေစည်ရွေချက်90တတ်မှတ်သည်။